မင်္ဂလာပါရှင် MSLE TV ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ပွဲမှာအဆင်မပြေခဲ့လို့ဖြိုးမြအောင်ကိုတောင်းပန်လိုက်တဲ့ပွဲစီစဉ်သူများအကြောင်းပဲဖြစ်ပါတယ်ရှင်ဒီအကြောင်းအရာလေးကိုမတင်ဆက်ခင်မှာရမင်းတို့နေ့စဉ်တင်ဆက်ပေးနေတဲ့ဆယ်လီတွေနဲ့ပတ်သက်တဲ့သတင်းတွေကိုအမြဲမပြတ်သိရအောင် Subscribe Button နဲ့ Notification ခေါင်းပေါင်းလေးကိုလည်းနှိပ်ထားပေးပါအောင်ရှင်ဗိုလ်ချုပ်အောင်စံ105နှစ်မြောက်မွေးနေ့အထိမ်းအမှတ်ပွဲကိုနမောင်မျိုးမှာတွားရောက်ဖြိုပြခဲ့စဉ်ကအဆင်မပြေမှုများရှိခဲ့တဲ့ဒေသရှင်ဖြိုးမြအောင်ကိုလိုအပ်ချက်တွေအတွက်တောင်းပန်လိုက်ကြောင်းပွဲစီစဉ်သူများဘက်ကပြန်လည်ပြောကြားလိုက်ပါတယ်မီဒီယာအချို့မှာလည်းဖြိုးမြအောင်ရဲ့ပြောကြားထားမှုအပေါ်ဝေဖန်မှုများထွက်ပေါ်နေပြီးထိုကိစ္စနဲ့ပတ်သက်ပြီးပွဲစီစဉ်သူတဦးဖြစ်တဲ့နမောက်ကွန်ရက်ဥက္ကဋ္ဌကိုမျိုးခိုင်ကအခုလိုပဲပြောကြားလာခဲ့ပါတယ်ကျွန်တော်တို့ကသူ့ရဲ့တောင်းဆိုတာလေးတွေကိုကောင်းကောင်းမဖြည့်ဆည်းပေးနိုင်တာပေါ့ဗျာ။စပိုင်းဆိုင်ရာနဲ့ပတ်သက်ပြီးကျွန်တော်တို့လည်းမပြင်ပေးနိုင်ပါဘူး။မပေးနိုင်တဲ့အတွက်လိုအပ်ချက်လေးတွေရှိသွားတာပါ။အဲ့ဒီအတွက်လည်းကျွန်တော်တို့ဘက်ကလိုအပ်ချက်တွေရှိခဲ့ရင်ကိုဖြိုးမြအောင်တောင်းပန်ပါတယ်လို့ဆိုပါရစေ။နမောင်မျိုးမှာပြုလုပ်ကျင်းပခဲ့တဲ့ဗိုလ်ချုပ်မွေးနေ့အထိမ်းအမှတ်ပွဲကိုအခြားလက်ခံထားတဲ့ပွဲတွေကိုဖျက်ပြီးအမှုပညာချင်းမျိုးပဲမေတ္တာနဲ့တွားရောက်ဖျော်ပြခဲ့ပြီးအစီအမပြေမှုများရှိကြောင်းဖြိုးမြအောင်ကမီဒီယာတွေထံမှလည်းဖြေကြားခဲ့ပါတယ်။ဒီမှာပွဲစီစဉ်ရတာကိုပတ်စံနဲ့ကိုစီစဉ်ရတာပါ။သူပြောတဲ့အစီအမပြေဘူးဆိုတာဘာကိုပြောတာလဲတော့မသိပါဘူး။ပြောချင်တာကတကယ်ပဲကောင်းစီခြင်းလို့လား။ဒါမှမဟုတ်သူ့အစ်စ်နဲ့ဖြော်ပြရတာမတန်ဘူးလားလို့ပြောတာလားတော့သိဖို့လိုတယ်လို့နမကွန်ရက်တွဲဖက်ဗန္ဒာယီမှုမတ်ဝေဝေကခုလိုပဲပြောကြားခဲ့ပါတယ်။ကြည့်ရှုပေးတဲ့ MSLE ပရိသတ်ကြီးကိုအထူးဝင်ကျေးဇူးတင်ရှိပါတယ်။ MSLE TV ရဲ့ Subscribe Button လေးကိုလည်းနှိပ်ထားပေးဖို့မမေ့ပါနဲ့ဦးနော်။